Hello အားလုံးမင်္ဂလာပါ United Show ကနေကြိုဆိုပါရစေဆိုတော့ Mason Greenwood က Manchester United ရဲ့ကစားသမားဘဝကို80ရမယ်အခွင့်အရေးတွေကျွန်တော်တို့ရှိလာနိုင်နေပေါ့အားလုံးဒီလိုပဲလောလောဆယ်မှာဆိုလို့ရှိရင်အသင်းတာဝန်ရှိသူတွေရဲ့ဘက်က Greenwood ရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့ဘယ်လိုဆုံးဖြတ်ချက်ချမလဲဆိုတာဆွေးနွေးနေကြတယ် Greenwood ကိုအငှားချမလားအသင်းရဲ့ကစားသမားဖြစ်ဆက်ပြီးတော့ထားမလားအပြည့်နဲ့ရောင်းချမလားဘယ်လိုဆုံးဖြတ်ချက်ချမလဲပေါ့အခုချိန်ထိအသင်းရဲ့ဘက်ကဆွေးနွေးနေစေဖြစ်တယ်ပေါ့ဒီလိုဆွေးနွေးနေတဲ့နေရာတွေမှာအသင်းရဲ့ share ရှင်တွေအသင်းရဲ့sponsor တွေ main sponsor တွေဒါမှမဟုတ်အားလုံးရဲ့အနေထားနဲ့သူတို့ကြည့်ရတာဖြစ်တယ်ပေါ့နော်ဒီတွေကမှသူတို့ဘယ်လိုဆုံးဖြတ်ချက်ကိုပဲခြားခြားဖြစ်လာနိုင်မယ့်နောက်ဆက်တွဲကိုလည်းသူတို့တွေးနေရတယ်ဆိုတဲ့အနေထားမျိုးတွေမှာတတိထားပြီးတော့ United က Greenwood ရဲ့အနာဂတ်နဲ့ပတ်သက်ပြီးဘယ်လိုဆုံးဖြတ်မလဲဆိုတာဆွေးနွေးနေရတယ်လောလောဆယ်မှာတော့အသင်းရဲ့အဓိက main sponsor ဖြစ်တဲ့ Adidas ပေါ့နော် Adidas နဲ့ United တာဝန်ရှိသူတွေရဲ့ကြားတဲ့ဆွေးနွေးမှုတွေက Mason Greenwood ကိုအသင်းရဲ့ United ကစားသမားဘဝအဖြစ်ရှေ့ဆက်ထားနိုင်မယ်ဒီဘောနော်ဒီအခြေအနေတွေကအပေါင်းလက္ခဏာဆောင်နေတယ်လို့ကျွန်တော်သိရတယ်။အဲ့တော့ရှင်းရှင်းပြောရလို့ရှင်တော့ဗျာ Greenwood ကို United ကစားမဘွားအဖြစ်နဲ့ဆက်ပြီးတော့မြင်ရဖို့အခြေအနေများတယ်ပေါ့ Adidas ရဲ့ဘက်က approve လုပ်ပေးမယ်ပုံစံမျိုးပေါ့။ဘာကြောင့်အဲ့လဲဆိုတော့ Adidas ကအသင်းရဲ့ main sponsor ပါ။နော်ဆိုတော့ main sponsor ဆိုတော့သူတို့ကအရင်အဓိကကြားတယ်။ဒီ Adidas ကလည်းသူတို့အနေနဲ့ပေါ့နော်ဒီသူတို့က sponsor ပေးထားရတယ်ဒီလိုမျိုးဖြစ်ရက်ကြီးမှာသူတို့ပါဝင်နေတယ်ဆိုတာမျိုးက Adidas ရဲ့ပုံရိပ်တွေဘာတွေဒါကြာကောင်းနေကြာသွားနေတာမျိုးတွေသိတယ်မလားသူတို့ဘယ်လိုမျိုးသူတို့ပုံမှာတက်ရောက်မှုရှိလာနိုင်တယ်လေဒါတွေကိုသူတို့ကအများကြီးစဉ်းစားရတာပေါ့နော်ဒါကြောင့်လောလောဆယ်မှာဆိုလို့ရှိရင်တော့ဒီလိုမျိုးလက်ရှိဆွေးနွေးမှုတွေ Adidas နဲ့ Manchester United တောင်းရှိသူတွေအကြောင်းမှာဆက်လက်ပြီးတော့ဆွေးနွေးနေကြသေးဖြစ်တယ်ပေါ့ဒီဆွေးနွေးမှုတွေအပြီးမှာကစားမပြစ်သူကိုဘယ်လိုဆုံးဖြတ်ချက်ပေးသွားမလဲဆိုတာပုံပုံလင်းလင်းသိရမယ်အနေထားပါလက်ရှိအချိန်ထိတော့အသင်းတောင်းရှိသူရဲ့ဘက်က Mason Greenwood နဲ့ပတ်သက်ပြီးတော့ဘာထုတ်ပြန်မှုမှမရှိသေးတာကြောင့်ဘယ်လိုမျိုးဆုံးဖြတ်လာမလဲဆိုတော့ဘူးမှမသိဘူးတိုးတော်လည်းပဲလောလောဆယ်မှာတော့ Adidas နဲ့ United တို့ဆွေးနွေးနေတဲ့အရာတွေ Greenwood ရဲ့အနာဂတ်နဲ့ပတ်သက်လို့ပေါ့နော်ဒါတွေကိုကြည်ချင်းအားဖြင့်ကျွန်တော်တို့ဒီ Greenwood ကို United မှာဆက်ပြီးတော့မြင်ရမယ့်အခြေအနေတွေကအများကြီးရှိနေတယ်လို့ကျွန်တော်သိရတယ်ဒါတွေကကောလာဟာလာလည်းဖြစ်ချင်းဖြစ်မှာပဲဒါမှမဟုတ်အမှန်ကန်ကျွန်တော်တို့ဒီအသင်းမှာဆက်ပြီးတော့ထားနိုင်မယ့်အခွင့်အရေးလေကြုံကောင်းကြုံလွန်ရနိုင်တယ်ဘာကြောင့်လဲဆိုတဲ့အခါကျတော့ဒီပေါ့နော်ဒီ main sponsor တွေเนี่ยကအရင်အတီးကကြတယ်ဗျာပြီးလို့ရှိရင်ကျွန်တော်တို့မှာဒီတခြား sponsor တွေအများကြီးရှိသေးတယ်ပေါ့နော်အဲ့လာတွေเนี่ยသူတို့တွေကဆွေးနွေးနေကြရတယ်ဆိုတဲ့အခါကျတော့သူတို့အတွက်ဆုံးဖြတ်ရတာကမလွယ်ပါဘူး Mason Greenwood ကလည်းပရိသတ်တွေအားလုံးကတော့ပြန်ပြီးတော့မြင်ကျင်နေကြတယ်ပေါ့ဗျာတော်တော်များများကတော့သိတယ်မလားဘာကြောင့်လဲဆိုတဲ့အခါကျတော့ဟာတိုက်စစ်မှုမရှိဘူးဘာညာပေါ့တိုးတော်လည်းပဲလက်ရှိမှာ Mason Greenwood ကဘောလုံးနဲ့ဝေးနေတာနှစ်နဲ့ချီနေပြီဆိုတဲ့အခါကျတော့ကစားမဖြစ်သူကပြန်လာတဲ့အခါမှာပရိသတ်တွေမျှော်လင့်တယ်လို့မျိုးဒီမှာလှုပ်ပြနိုင်အောင်မလားပေါ့เนาะသူဘာမှပြဿနာမဖြစ်ခင်ကခြေစွန်းအတိုင်းပြန်ပြီးတော့ပြသနိုင်အောင်မလားပေါ့အဲ့ခြေစွန်းนี่ပြန်ရဖို့เนาะ physical ကြံ့ခိုင်မှု mental ကြံ့ခိုင်မှုတွေကိုပြန်ရဖို့အတွက်ဘယ်တော့အချိန်ယူအောင်မလဲပေါ့เนาะဒါတွေကိုကျွန်တော်တို့ဘယ်သူမှမသိပါဘူး။ဘာကြောင့်လဲဆိုတော့ကစားမက talent ရှိတဲ့ကစားမဖြစ်တဲ့အတွက်တကယ်သာပြန်အာရုံစိုက်ပြီးတော့ဒီ train မယ်ပြန်အာရုံစိုက်ပြီးတော့ပေါ့เนาะသူပိုကောင်းလာဖို့အတွက် focus ထားမယ်ဆိုလို့ရှိရင်တော့အချိန်ကအများကြီးယူနိုင်မယ့်အနေထားမဟုတ်ပါဘူး။တိုးတော်လည်းပဲအသင်းရဲ့ဘက်ကအီတလီလိပ်တွေကိုအငှားချလိုက်တာမျိုးကျွန်တော်တင်းနေထွက်ထားတဲ့အတိုင်းပေါ့နော်ဒီတူရီကီလိပ်တွေကိုအငှားချလိုက်တာမျိုးတွေလည်းတွေ့ကောင်းတွေ့ရနိုင်ပါတယ်ဒါအသင်းတွေအသင်းပြိတ္တတွေတော်တော်များများအပေါင်းလက္ခဏာဆောင်တဲ့အရာကတော့ Adidas နဲ့ United တောင်းရှိသူတွေရဲ့ကြာစကားပြောဆိုမှုတွေကအသင်းတွေအပေါင်းလက္ခဏာဆောင်နေတယ်ဒါပဲနောက်ဆိုတော့ဒီနောက်ပိုင်းမှာမှသူတို့ဘယ်လိုဆုံးဖြတ်သွားမလဲကျွန်တော်တို့ကြည့်ရမှာဆိုတော့လာမယ့်ရာသီမစတင်ခင်မှာအသင်းရဲ့ဘက်ကကျွန်တော်ဒီကြီးညာသွားမလားဒါမှမဟုတ်ဘူးဆိုလို့ရှိရင်ရာသီအလဲလောက်မှကြီးညာမလားဘယ်ချိန်မှကြီးညာမလဲတော့ပြတ်သားတဲ့ဒီထုတ်ပြန်မှုတွေရှိထားတာမရှိသေးဘူး yes scan ကနေပြီးတော့ဒီအမှုကိုဒီဘောနော်ဒီ case ကို drop လုပ်ပြီးမှအသင်းတာဝန်ရှိသူတွေကိုယ်တိုင်ကိုကဆွေးနွေးနေကြတာပါနော် Mason Greenwood နဲ့ Mason Greenwood ကလည်းလော့တင်မှာသူ့ရဲ့ဒီဘောနော်ဒီမိန်းကလေးဖြစ်သူနဲ့ပြန်ပြီးတော့နေနေပြီအဲသူတို့ဘောနော်ရင်သွေးလေးလည်းကျွန်တော်ရှိထားတယ်ဆက်ရှိဆက်ပြီးတော့ဘာတွေဖြစ်လာမလဲကျွန်တော်ကြည့်ရပါတော့မယ်โอเคဆိုတော့ Mason Greenwood ကိုအသင်းရဲ့ဘက်ကဘယ်လိုဆုံးဖြတ်သွားမလဲစိတ်ဝင်စားဖို့တော့ကောင်းနေပြီပေါ့ဗျာ